ဒီနေ့1365ခုနှစ်ဥတုဟေမန္တဆောင်းလာရာသီရန်ကုန်တိုင်းလက်ကုမြို့နယ်အင်းတိုင်ဆရာကွင်းကြီးရွာအုပ်စုတရားကုန်းကြီးရွာခိဗဗညာတရမရဏရိတ်တာအတွင်းဓမ္မယုံကြီး၌ဆင်ကျစ်ပါအပ်တော်ဓမ္မတပင်၌အရှင်တို့မှယောဂိတရာစင်များနှင့်တရားနာပရိသတ်အပေါင်းတို့ကောင်းများတရင်တဥပဒေအပေါင်းတို့ကောင်းများနှင့်တရားနာပရိသတ်အပေါင်းဆုတော်မျိုးတော်အပေါင်းတို့ကောင်းတို့အားဓမ္မဒါနနေရာဖြင့်တုတ်ပြန်၍ဓမ္မဒါနပြုလိုသည့်တရားတော်မှာကျေးဇူးပေးဆက်လိုသည့်တရားတော်မှာသက္ကသုဒ္ဓ၌လာသောစက်တီလေမကြီးပါကြတရားဒေသနာတော်ဖြင့်ဓမ္မဒါနပြုပါမည်သတ္တေလမကြည်ပါကြဆိုသည့်တရားဒေသနာတော်နှင့်ဓမ္မဒါနပြုမိထိုတရား၏ပိုင်ရှင်ဖြစ်သောဗုဒ္ဓမြတ်စွာအားအလုံးသောယောဂိတရစင်များနှင့်တရားနာပရိသတ်အပေါင်းတို့အကောင်းတို့မှအရှင်တို့နှင့်တကားလောကလေးတည်းကြည်ပြီးတော့အာယုံပြုကာရှိခိုးကြရအောင်အာယုံပြုပါကရုဏာတိရလဟရယပညာပိသောဒဝိယတမောဟဓမ္မံကရုဏာတေလရယံပညာပိသောဒဝိယတမောဟဓမ္မံသန္နရမရလောကကရောဝန္တိသူကတံဂတိဝိမုဒ္ဒံကရုဏာတေလရယံမာကရုဏာတောမြအတွင်တဖြင့်လျှာလျာဖွေလျာဤမျက်စိဖြင့်ကြည်လင်သောရှေစနှလုံးတော်လည်းရှိတော်မူပေထသောပညာပိသောတဝေဓမ္မောဓမ္မံအရဓမ္မပညာတိဟုသောစီမိယံဖြင့်အဝိဇ္ဇံတိဟုသောမိမံကိုပယ်ပြောင်းဖြစ်စီတော်မူပြီးထသောသာနရမရလောကကရုဏာနိတကောသောလူစွာသောတတလောကကြီးညိုယောဥခယဆရာတဆုဖြစ်တော်မူပေထသောသုခတံစကားချောခေါ်လူ၌တွန်းလဲနခောကောတာကျိုးရှိရာကိုကောင်းစားမသိဆိုတော်မူတတ်ပေထသောဂတိဝိမုဒ္ဒံဒေဝမနုဿအနိရယနေပေတတရိစ္ဆာလာယအရှိငါတံသောဂတိတို့မှလည်းကောင်းစားမသိလောကင်းတော်မူပြီးထသောဗုဒ္ဓံသစ္စာလေးပါးမြတ်တရားကိုပိုင်ခြားထင်ထင်သိမြင်ပေတတ်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုမယံတရားပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ကိုဆိုသမှုအကျွန်းတို့သည်ဝန္ဒေဝန္ဓမတရားတရားနာပြီးရန်ကြွား၍ချမ်းသာစေကြောင်းစွမွန်တောင်းလျက်ဩကောညွှတ်ကြားလက်ဆောင်မူ၍ရှေခေါ်ဥညွှတ်ကြပါကုန်ဤမြတ်စွာဘုရားသတိပဋ္ဌာန်ဝိပဿနာအမှတ်တရားများအမြတ်ထား၍မပြတ်မလတ်ရှုမှတ်ပါများအထောက်ကြသည့်ယောဂိသရောစင်များတရားနာပရိသတ်အပေါင်းတို့ကောင်းများနှင့်တရင်တံဥပုသ္တအပေါင်းတို့ကောင်းများဆွေတော်မျိုးတို့အပေါင်းတို့ကောင်းများအားလုံးသောတို့ကောင်းများတို့၏ကိုယ်စိတ်နှပြပြီးအောင်ကြွား၍လူရဆန္ဒအဝဝရုနှင့်ပြည့်စုံနိုင်ကြပါစေကြောင်းရှိဥစွာမေတ္တာလောင်း၏မေတ္တာဘာဝနာများစီဖြံကာပွားများပို့သကြရအောင်မေတ္တာယေမေတ္တာယေခံဃာပိခံဃာပိငြိတာယာကြပါစေငြိတာယာကြပါစေငြိမေတ္တာမေတ္တာယသူမာယသူမာချမ်းသာကိုစိတ်မြဲပါစေချမ်းသာကိုစိတ်မြဲပါစေမေတ္တာလဝံထိုင်နေရှင်ယောင်ထုံးဝင်းပြလင်းပါစေလာယောင်မေတ္တာယသူမချမ်းသာကိုစိတ်မြဲပါစေမေတ္တာပန်းခိုင်ယနေ့လိုင်
ငွေကြိုင်သိမ်းပြနိုင်ပါစေငွေကြိုင်မေတ္တာယသူမချမ်းသာကိုယ်စိတ်မြဲပါစေမေတ္တာမိတ်ဓာခန္တီမြာကိဉ္ဝါကိုစီရှိပါစေခန္တီတလုံးလက်ကင်သောရှင်ပြောဧမြာကြပါစေမေတ္တာယံသူဒါရစုပြေမူတိကခွာနိုင်စေဒါသဝေကွာထိုသူမချမ်းသာဝန္တာလန်းဖြာစေဒုမြာပုလမေတ္တာတ္တလွန်ပကဘာထုံပါစေမေတ္တာလွန်ချုံအလုံးပေါင်းအကောင်းချမ်းသာကြပါစေမေတ္တာတကမေတ္တာစံတော်မေတ္တာပုဗ္ဗံသရဘဝေမေတ္တာတကမေတ္တာစံတော်မေတ္တာပုဗ္ဗံသရဘဝေခုတိတာတယမေတ္တာယသူကံတောတဗ္ဗပါဏိနောမေတ္တာတကမေတ္တာရေဟောယိနိတုတိဘောလုံမြာလာနိတတောင်းတာအတောမေတ္တာတယေစေယေတိ၎င်းမေတ္တာစံတော်မေတ္တာရေဟောလနေတုတိဖွေပြုဝင်းပြမေတ္တာမိတာသနာတော်တာတိ၎င်းမေတ္တာပုဗ္ဗံမေတ္တာရေဟောပနေတုတိမွေကျူသိင်းပြယနန်းတွေလိုက်မေတ္တာပန်းခိုင်းတိ၎င်းတရဏနေယောညဘာဝေကမယေခါကသိမ့်၌ပိလျေသောယဝေတုရှိရှိသမျှအနန္တမြတ်စွာတတ္တဝါတို့အပေါ်၌အေစေလင်းစေမွေးစေအနိအားဖြင့်ကောင်းစွာမသိဖြစ်ပါစေတည်းတိုင်ယမေတ္တာယမေတ္တာဤလာယဘွေနှင့်ကြံမွေပန်းခိုင်းတို့မေတ္တာဆံရဖြင့်ဘုသိတမေတ္တာရတွေရှင်အသိဖြင့်နှောင်ဖွဲ့ရပဒုတိယကုံသောတဗ္ဗပါဏိနောယုတ်ဏနှချက်စီဝိဆက်၍အတ္တတိကာမြတ်စွာတောင်းတောင်းလူနာပြမသတ္တဝါပေါင်းတို့သည်ဒုက္ခံဒုက္ခစိတ်ချမ်းသာပေးရန်ကြွားလျက်လူယသနဝဝနေကိုစီကိုငါပြဝကြကုန်သည်ဖြစ်၍ကျမ်းမာချမ်းသာဝန္တာလံပြတော်မူနိုင်ကြပါစေကုန်တည်းယောဂိတရဆင်းများနှင့်တရားနာပရိသတ်အပေါင်းတို့အကောင်းများဟောနာကြည်ဝင်ရသည့်တရားတော်ကစက်တွေလည်းမကြီးဝါကြတရားဗာတရားပါလိတ်စာဓာရိမာနိဘေကဝေသက္ကာနိဘေကဝေပရိသတ်၄ပါးကိုจิตတာจิตမီအများတို့သက္ကာနိစက်တရားတို့သည်ဣမာနိစာဓာရိဤ၄မျိုးတို့ရှိကြပါပေကုန်၏ဆက်ကဆက်ဆိုတာအဝန်အဝိုင်းဆိုတဲ့အနက်ကိုဟောပါတယ်ဝန်ဝိုင်းနေတဲ့အရာကိုဆက်လို့ခေါ်ပါတယ်ဝန်ဝိုင်းနေတဲ့အရာကိုဘာလို့ခေါ်ဆက်လို့ခေါ်ပါတယ်ခင်ဗျာလောကမှာတော့ဖြင့်ဆက်လို့ပြောလိုက်လို့ရှိရင်အလိုလိုသွားနေတဲ့ယန္တရားတွေလို့ဒီလိုနားလည်ရပါတယ်ဆက်ကပါဠိကအဝန်ဝိုင်းကိုဟောတာပါတော်တော်လည်းပဲအလိုလိုသွားနေတဲ့ယန္တရားဆက်တွေမှလည်းပဲအဝန်ဝိုင်းတွေကတော့ပါနေသလားမပါနေလားအလိုလိုသွားနေတဲ့ဆက်ရန်တရားတွေမှာအဝန်ဝိုင်းကတော့ပါစမြဲပါပဲမပါလို့လည်းမဖြစ်ဘူးသူမပါလို့လည်းဘယ်လိုမှမလဲနိုင်ဘူး
ဘီးတွေကိုကြည့်ပေါ့ကာယီပဲကြည့်ကြည့်ယထာဘီးပဲကြည့်ကြည့်ဗိမာန်နဲ့မြအဝေါ်ဝိုင်းနေပဲအဝေါ်ဝိုင်းနဲ့လည်နေရတာပဲဒါကြောင့်မို့လို့အဲ့ဒီအဝေါ်ဝိုင်းဆက်က၄မျိုးရှိတယ်ဆက်ဆိုတာဟာအဝေါ်ဝိုင်းကိုခေါ်တာဆက်ဆိုတာဘာကိုခေါ်ဆိုကြည့်လိုက်ပါဆက်ဆိုဒီမှာဝေါ်ဝိုင်းတာမစွာဖြစ်ပေသည်ဆက်ဆိုသည်မှာဝေါ်ဝိုင်းတာမစွာဖြစ်ပေသည်ဆက်ဆိုသည်မှာဝေါ်ဝိုင်းတာမစွာဖြစ်ပေသည်ဆက်ဆိုသည်မှာဝေါ်ဝိုင်းတာမစွာဖြစ်ပေသည်အဝေါ်ဝိုင်းကိုဘာလို့ခေါ်အဲ့ဒီအဝေါ်ဝိုင်းလို့ခေါ်ရတဲ့စက်တရားတွေ ਨੇ ပြည်စုံတဲ့ပုဂ္ဂိုလ်တွေဘယ်လိုပုဂ္ဂိုလ်တွေလဲဆိုတော့လူတွေနတ်တွေပေါ့အဲ့ဒီလူတွေနတ်တွေဟာစက်တွေကိုတပတ်ပြီးတပတ်ပြန်၍ပြန်၍လည်နေကြပါတယ်တဲ့ယေဟိတမနာကတာနံဒေဝမနောဒါနစတုဇကံဝတ္တတိယေဟိယင်းလေးပါးသောတမတ္တိစက်တွေ ਨੇသမဏဂဒာနံပြည့်စုံကြကုန်သောဒီဝမနုဿာနာနလူအပေါင်းတို့အားစတုဇကံ၄ပါးသောဇဝိုင်းသည်ဝတ္တတိတဖန်ပြန်၍ပြန်၍လည်နေပါ၏၄ပါးသောတမ္ပတ္တိစက်တွေနှင့်ပြည့်စုံကြတဲ့လူတွေပဲဖြစ်ဖြစ်နတ်တွေပဲဖြစ်ဖြစ်၄ပါးသောစက်တရားတွေဟာ၄ပါးသောအဝန်းဝိုင်းစက်တွေဟာတပတ်ချင်းတပတ်တပတ်ချင်းတပတ်ပြန်၍ပြန်၍လည်နေမှာပါအဲ့ဒီလေးပါးသောစက်တရားတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုအစဉ်အတိုင်းလဲပတ်ပြီးတော့နေပါတယ်စက်လေးပါးနေပြည်ဆောင်တဲ့ပုံကိုယ်တွေမှာလူတွေပဲဖြစ်ဖြစ်နတ်တွေပဲဖြစ်ဖြစ်ဒီစက်လေးပါးကပြန်ပြီးတော့လဲနေရတာပဲတစ်ပတ်ပြီးတစ်ပတ်ပြန်ပြီးတော့လဲနေရတယ်ပြည်ဆောင်ကြောင်းဖြစ်တဲ့တရားတွေတစ်မျိုးပြီးတစ်မျိုးတစ်မျိုးပြီးတစ်မျိုးဆက်သွယ်ပြီးတော့လဲနေရတာဒါကြောင့်မို့လို့စက်၄ပါးကဘယ်ပုံကိုယ်တွေပြန်၍လဲကြသလဲဆိုတော့လူတွေနဲ့နတ်တွေပါဘယ်ပုံကိုယ်တွေပြန်၍လဲကြပါလိမ့်ဆိုကြည့်စက်၄ပါးစုံလူနတ်ကောင်ဖောင်းဖောင်းပြန်၍လဲနိုင်သည်စက်၄ပါးစုံလူနတ်ကောင်ဖောင်းဖောင်းပြန်၍လဲနိုင်သည်ဆယ်လေးပါးစုံလူနတ်ကောင်ဖောင်းဖောင်းပြန်၍လဲနိုင်သည်တစ်မျိုးပြီးတစ်မျိုးတစ်ထပ်ပြီးတစ်ထပ်အဖုံဖုံထပ်ထပ်ပြန်၍ပြန်၍လဲသွားမှာပါတဲ့အဲ့ဒီတပတ်ပြီးတပတ်တပတ်ပြီးတပတ်လဲပတ်နေတဲ့စက်တရားတွေနဲ့ပြည်စုံနိုင်စွမ်းရှိတဲ့ပုဂ္ဂိုလ်တွေဟာမကြမ်းမြင့်မီပင်လျင်မိမိတို့လိုလားတောင်းတအပ်သောအသုံးဆောင်ပစ္စည်းစီဝါဥစ္စာယရဏာတွေဟာမန္တဝေပုံနာဖြစ်သို့ရောက်သွားနိုင်ပါတယ်လို့ဘုရားကိုယ်တော်မြတ်မှဝန်ခံချက်ပေးထားပါ၏ယေသမနာကတာဒေဝမနုဿာနစီရာဒေဝမန္တတံဝေပုံလတ္တံပပုဏ္ဏတိဘောဂေတုယေယင်းလေးပါးသောတမ္ပတိစက်တွေနှင့်ယေယင်းလေးပါးသောတမ္ပတိစက်တွေနှင့်တမနာကတာပြည့်စုံကြကုန်သောဒေဝမနုဿာနလူအပေါင်းတို့သည်နာစိရဒေဝမကြာမြင့်မီပင်လျင်ဘောဂေတုအသောအဆောင်စိဗာဥစ္စာယရဏတို့၌မန္တတံကြည်ကြသည်အဖြစ်သောဝေပုံလတ္တံပြန်ပြောသည်အဖြစ်သောပါပုဏ္ဏတိကောင်းစွာမတွေ့ရောက်ရှိနိုင်ပါပေကုန်သတည်ယင်းလေးပါသောဓမ္မတိစက်တွေနှင့်ပြည့်စုံနိုင်စွမ်းရှိတဲ့နတ်တွေပဲဖြစ်ဖြစ်လူတွေပဲဖြစ်ဖြစ်အဲ့ဒီနုလလူနာအပေါင်းတွေဟာမကြမ်းမြင့်မီပင်လျင်မိမိတို့လိုလားတောင်းတနိုင်ကြတဲ့လိုလားတောင်းတအပ်တဲ့
အတုံးဆောင်ပစ္စည်းစီးပွားဥစ္စာယရဏတွေဟာအကောင်လုံးပြည့်စုံတဲ့အဖြစ်သို့ရောက်သွားနိုင်ပါတယ်တဲ့တတဝရင်တတဝရင်စီးပွားဥစ္စာတွေပြည့်စုံခြင်းသလားမပြည့်စုံခြင်းပါလားအတုံးဆောင်ယရဏတွေပြည့်စုံခြင်းသလားမပြည့်စုံခြင်းလားအတုံးဆောင်ယရဏတွေလည်းပြည့်စုံနေတယ်စီးပွားဥစ္စာယရဏတွေလည်းပြည့်စုံခြင်းတပ္ပဆိုရင်တော့၁၄ပါးတရားတွေနှင့်ပြည့်စုံအောင်လုပ်ရမယ်ကတ္တမဏိသတ္တာတိ၄ပါးသောစက်တွေကဘာတွေတုံးဆိုလို့ရှိရင်နံပါတ်၁ပရိဝတိတဝါသောတင့်တင့်လျော့ပါသောတင့်လျော့သောအရ၌နေရတာလဲ၁၇ပါးတပရိတာဝတ္တယောတရာကောင်းဖြစ်တဲ့ပုဂ္ဂိုလ်တွေကိုမိဝရတာလဲ၁၇ပါးအာတတမပဏိတိမိမိကိုယ်ကိုကောင်းစွာထာတတာလဲပဲကောင်းစွာဆောက်တည်တာလဲပဲ၁၇ပါးပဗေစကတပုညတံရှေဘဝရှေကာလ၌ပြုခဲ့ဘူးသောကောင်းမှုရှိတာလဲပဲ၁၇ပါးအာလုံပေါင်းတော့၁၇ပါးဘုရားပတိတုပါဒေတာဝါဒဆက်ရဲ့သဗ္ဗရိတဝတ္တယဆက်ရေအတ္တတမပဏိတိဆက်ရေပௌဝေစကတပုညတာဆက်ရေဆက်ဘယ်နှပါရဲ့လဲပရိဓုပဒေတာဝါဒတင့်တင့်လျော့ပါသောအယဏနေရမှလည်းပဲဆက်ကိုရတာတဲ့ဒါကြောင့်တင့်တင့်လျော့ပါသောအယဏနေရခြင်းဆိုတာကလည်းပဲလောကဘက်ကလည်းပဲပရိဓုပဒေတာဝါဒဖြစ်ဖို့လိုအပ်တယ်ဓမ္မဘက်ကလည်းပဲပရိဓုပဒေတာဝါဒဖြစ်ဖို့သိပြီးတော့အရေးကြီးတာပဲအရေးကြီးသလားမကြီးပါလားလောကဘက်ကပရိဓုပဒေတာဝါဒဖြစ်ဖို့လိုတယ်လို့ဓမ္မဘက်ကလည်းပဲပရိဓုပဒေတာဝါဒဖြစ်ဖို့လိုပါတယ်တဲ့လောကဘက်ကပရိဓုပဒေတာဝါဒဆိုတာကဘေးအန္တရာယ်ကင်းလို့စေဝါဥစ္စာတွေရှာတဲ့ခါမှလွယ်လွယ်ကူကူနဲ့တွင်တွင်ကြဲကြဲနဲ့ရနိုင်တဲ့နေရာဌာနကြီးဝနိုင်တဲ့နေရာဌာနဟာသိပြီးတော့အရေးပါတဲ့နေရာပဲလောကဘက်ကစီဝါဥစ္စာတွေရှာရတာဘေးအန္တရာယ်တွေမကင်းဘူးဆိုလို့ရှိရင်နေရာမကြောက်အလွန်တရာမှတောကြအာကြီးတဲ့နေရာမျိုးအလွန်တရာမှခိုးသူဓမြတွေတောင်းကျမ်းတဲ့နေရာမျိုးသွားပြီးတော့စီဝါဥစ္စာရှာလို့လွယ်ကူမှလားမလွယ်ကူမှလားဒါကြောင့်မလို့လောကဘက်ကလည်းပဲတစ်တည်းလျောက်ပတ်တဲ့ပရိဓုပဒေတာဝါဒဖြစ်ဖို့အရေးကြီးသလားမကြီးပါလားကြီးပါပါလောကဘက်ကပရိဓုပဒေတာဝါဒဖြစ်ဖို့အရေးကြီးသလိုပင်ဓမ္မဘက်ကလည်းပဲပရိဓုပဒေတာဝါဒဖြစ်ဖို့သိပြီးတော့အရေးကြီးပါတယ်တဲ့ဓမ္မဘက်ကပရိဓုပဒေတာဝါဒဖြစ်ဖို့ဆိုတာကတော့ဖျားကိုကိုယ်ွယ်မှုရတဲ့နေရာမျိုးတရားကိုကိုယ်ွယ်ခြင်းရတဲ့နေရာမျိုးသံဃာတော်တွေကိုကိုယ်ခွေခွင့်ရတဲ့နေရာမျိုးဘုရားတရားသံဃာယရဏမြတ်သုံးပါးကိုမိခိုခွင့်ရတဲ့နေရာစိက္ခာခွင့်ရတဲ့နေရာမျိုးဟာဓမ္မဘက်ကပရိဓုပဒေတာဝါဒဘယ်ဘက်ကပရိဓုပဒေတာဝါဒပါလဲဒါကြောင့်ဓမ္မဘက်ကပရိဓုပဒေတာဝါဒဖြစ်ဖို့လည်းပဲသိပြီးတော့အရေးကြီးပါတယ်ဩရိတဇေဒီတို့ဓာတုဇေဒီတို့ပရိဘောဂဇေဒီတို့ကိုယ်ခွေခွင့်နေရနေကြစိက္ခာခွင့်နေရမြတ်စွာဘုရားပရိနိဗ္ဗာန်ဆံဝင်သွားသောညာလည်းပဲဆံဝင်သွားပြီမဲ့လို့လည်းပဲဖျားနေဖြင့်ကိုယ်ကိုယ်ခင်းနေရနေတဲ့ဇေဒီရှိရာသို့သွားပြီးတော့အာယုံပြုလို့ရတယ်ဓာတုဇေဒီတို့ပရိဘောဂဇေဒီတို့ရှိရာဌာနသို့သွားပြီးတော့အာယုံပြုလို့ရတယ်သာသနာထွန်းကားတဲ့အရာမှနေရတာကိုပင်လင်အလုံးကံကောင်းတာပဲဖျားကိုကိုယ်ကိုယ်ခင်းရတရားကိုကိုယ်ကိုယ်ခင်းရသံဃာတော်ရှင်မြတ်တွေကိုလည်းကိုယ်ကိုယ်ခင်းရနေတယ်ဒါကြောင့်မလို့လောကဓမ္မနှစ်ဌာနလုံးတင့်လျော်လျော့ပတ်တဲ့နေရာကိုရဖို့အရေးကြီးသလားမကြီးပါလားကြီးပါပါဗျာ။ကြောင့်ဆိုကြည့်လိုက်လောကဓမ္မနှစ်ဌာနလျော်လျော့ရမနေလောကဓမ္မနှစ်ဌာနလျော်လျော့ရမနေလောကဓမ္မနှစ်ဌာနလျော်လျော့ရမနေပြီးတော့နံပါတ်1စက္ကသပ္ပရိသဝတ္တယဆေသရောကောင်းဖြစ်တဲ့ပုဂ္ဂိုလ်တွေကိုမိခွဲခွင့်ရတာလည်းပဲ၁၇ပါးတဲ့သရောကောင်းဖြစ်တဲ့ပုဂ္ဂိုလ်တွေကိုမိခွဲခွင့်ရတယ်ဆိုတာကမ
မိဘဆရာသမားတွေဟာပရမအမှုဆုံးရှင်ဥစွာအရေးကြီးဆုံးဖြစ်တဲ့တပ္ပရိသကတော့မိဘပါပဲရှင်ဥစွာအရေးကြီးဆုံးဖြစ်တဲ့တပ္ပရိသကတခြားလားမိဘနှစ်ပါးလားတခြားပါပါဘုရားသွားတော့တာအရေးကြီးဆုံးတပ္ပရိသပဲတပ္ပရိသဝတ္တရာအရေးကြီးဆုံးဖြစ်တဲ့ရှင်ဥစွာမိဘနှစ်ပါးကိုဒါမှီဝဲရမှာပဲစိတ်ကရမှာပဲမိဘနှစ်ပါးတို့သည်သူတော်ကောင်းဖြစ်တဲ့ပုဂ္ဂိုလ်ကြီးတွေပဲမိဘနှစ်ပါးကဘုရားဘာသာဝင်ဖြစ်ကြပြီဆိုရင်လည်းသူ့ရဲ့နောက်မှာဖြစ်တဲ့သာရိသမီးတွေလည်းပဲအကုန်လုံးဘုရားဘာသာဝင်တွေဖြစ်ကြမိဘနှစ်ပါးကသာသနာတော်ကြီးညိုရင်သာရိသမီးတွေလည်းသာသနာတော်ကြီးညိုကြတယ်မိဘနှစ်ပါးကဒါနနဲ့ပျော်မွေ့ပြီဆိုရင်သာရိသမီးလည်းဒါနနဲ့ပျော်မွေ့ကြတယ်မိဘနှစ်ပါးကသီလနဲ့ပျော်မွေ့ပြီဆိုသာရိသမီးတွေသီလနဲ့ပျော်မွေ့ကြတယ်မိဘနှစ်ပါးကသမထတရားတွေနဲ့ပျော်မွေ့ပြီဆိုသာရိသမီးတွေသမထတရားတွေနဲ့ပျော်မွေ့ကြတယ်မိဘနှစ်ပါးကဝိပဿနာဘာဝနာတရားတွေပွားများအထောက်ပြီးတော့ဝိပဿနာနဲ့ပျော်ကြပြီဆိုလို့ရှိရင်သားတွေသမီးတွေလည်းဝိပဿနာတရားတွေကိုအထောက်ပြီးတော့ပျော်ကြသလားမပျော်ကြပါလားပျော်ကြပါတယ်ခင်ဗျာအေးသားသမီးတွေကမိဘဒီဟုသောသူတော်ကောင်းကိုမှီဝဲရတဲ့အတွက်ယရဏသုံးပါးနဲ့စားပြီးတော့ကုသိုလ်တွေဖြစ်ပွားရတယ်ကုသိုလ်တွေဖြစ်ပွားကြတယ်ဒါနကုသိုလ်တွေဖြစ်ပွားကြတယ်သီလကုသိုလ်တွေဖြစ်ပွားကြတယ်သမထကုသိုလ်တွေဖြစ်ပွားကြတယ်ဝိပဿနာဘာဝနာကုသိုလ်တွေဖြစ်ပွားကြ၏ကုသိုလ်တရားတွေစေရနာတရားတွေတတ္တာတရားတွေအသီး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 အစီအကြီးအကုန်လုံးဖြစ်ပွားကြအဲ့ဒီမိဘသူတော်ကောင်းအပြင်လူသူတော်ကောင်းတွေရှိတယ်ယဟန်သူတော်ကောင်းတွေလည်းပဲရှိသလားမရှိပါလားရှိပါတယ်ခင်ဗျမိဘသူတော်ကောင်းအပြင်လူသူတော်ကောင်းတွေလည်းမိဝဲရပါ၏ယဟန်သူတော်ကောင်းတွေလည်းမိဝဲရပါ၏ကလျာဏမိတ်္တကောင်းတွေလည်းမိဝဲရပါပြီဒါကြောင့်မလို့သဗ္ဗရိသစေင်းထဲမှာမိဘတွေကလ ahanan မိတ္တကောင်းတွေဆရာသမားကောင်းတွေအဲ့ဓာတွေကိုမှုဝဲရတယ်တဲ့သူတော်ကောင်းတွေကိုမှုခိုးအားထားမှုဝဲစိတ်ကမှသာလျင်ကုသိုလ်တရားတွေတိုးပွားနိုင်မလားမတိုးပွားနိုင်မလားတိုးပွားနိုင်ပါပါခင်ဗျာဆိုကြည့်သူတော်ကောင်းများသူတော်ကောင်းများမှုခိုးထားတိုးပွားကုသိုလ်တွေသူတော်ကောင်းများမိခေါ်ထားတောပွားကုသိုလ်တွေသူတော်ကောင်းကိုအမိခေါ်ရတဲ့ပုဂ္ဂိုလ်များဟာကုသိုလ်တွေတိုးပွားကြတယ်တဲ့မထကုံတလီအမျိုးသားလေးကိုကြည့်သေဂာဏိကာလယောဂဝေဒနာတွေရနေတဲ့အခါသာကင်ဖြစ်သူကငွေကောင်ကြေးကြကောင်မှကြောက်တဲ့အတွက်တာကြောင့်ဆရာခေါ်ပြီးတော့ဆရာဝန်ခေါ်ပြီးတော့ယောဂမကုထားဘူးယောဂပြောက်အောင်မကုပေးဘူးဒီတိုင်းပြစ်ထားသေပေါ့သေဝနီးတဲ့အတွက်တာကြောင့်မြတ်စွာဘုရားညံတော်စက်ခုဖြန့်ကြည့်တဲ့အခါမှာမထကုံတလီအမျိုးသားလေးတွေ့တော့သောမထကောင်းတယ်လီအမျိုးသားလေးအိမ်ရှိသွားပြီးတော့မြတ်စွာဘုရားသွားရတယ်။အဲ့ဒီအချိန်မှာပင်လေမြတ်စွာဘုရားကြွလာတဲ့အခိုက်မှာပင်လေမထကောင်းတယ်လီရဲ့ဖခင်ဖြစ်သူကမထကောင်းတယ်လီသေသွားလို့ရှိရင်အခန်းထဲမှာဆိုယူထွားတာခက်တယ်။အဲ့ဒီတော့အပြင်ကိုလွယ်လွယ်ကူထုတ်ထားမှသေလို့ရှိရင်ထွားလွယ်တယ်ဆိုပြီးတော့ပေါဝါနာမှာချပြီးတော့ပလက်လမ်းပြီးတော့အိတ်ထားစီ၏။ထိုအချိန်ကမှမြတ်စွာဘုရားကြွလာတဲ့အခါမှာမြတ်စွာဘုရားဘက်သို့ဆောင်းမိတကလားလောက်လေးချီပြီးတော့အယုသေပြလိုက်တယ်အယုသေပြလိုက်တဲ့နေ့တပြိုင်တည်းမြတ်စွာဘုရားကမထကုံတလေးရဲ့တန်တန်မှာကုသိုလ်စိတ်တွေဖြစ်သွားသွားပြီဒီချိန်မှစပြီးတော့မထကုံတလေးဒီသုတိစိတ်ကြာဝခဲ့တော့မကောင်းတဲ့ဘဝမကောင်းတဲ့ဗုဒ္ဓနာဘယ်တော့ကာလမှမရောက်တော့ဘူးလို့မြတ်စွာဘုရားသိတဲ့အတွက်ဒါကြောင့်မထကုံတလေးလည်းလောက်ချီပြီးတော့အာယုံပြူပြီးတဲ့အချိန်မှာပင်လင်ဘုရားကိုယ်တော်မြတ်ရှေ့သို့ဆက်ပြီးတော့ကြွသွားသလားမကြွသွားပါလားမြတ်စွာဘုရားရှိသူကြွားရတဲ့အချိန်မှာပင်လင်မကြခင်မထကုံတလီစုရိစေကြွေသေးဆုံးဟောဖြတ်ခဲ့နေဆိုနတ်ပြည်ရောက်ပြီးတော့မထကုံတလီနတ်သားရဲ့လို့သွားပြီးတော့ဖြစ်ရသလားမဖြစ်ရပါလားဖြစ်ရပါတယ်ခင်ဗျာသူတော်ကောင်းပုဂ္ဂိုလ်ကြီးနဲ့တထင်ကလေးတခဏလေးတွေ့လိုက်တာနဲ့ကုသိုလ်စိတ်ဖြစ်ပွားသွားသည်နဲ့တပြိုင်နဲ့အကျိုးများရပါတယ်အကျိုးများရသလားမများရပါလားဖြစ်ရပါတယ်ခင်ဗျာဒီနံပါတ်3ဖြစ်တဲ့စကားပါတဲ့လေအတ္တသမပဏိတိစေမိမိကိုယ်ကိုကောင်းစွာသောတိထနိုင်နေဆိုတာဘယ်လိုဟာပါလဲသူတော်ကောင်းဖြစ်တဲ့ပုဂ္ဂိုလ်တွေကညွန်ပြပေးမယ်လို့လိုက်နာမှအကျိုးရှိ၏ကိုယ်ကိုယ်ကိုသောတိတယ်ဆိုတော့ကိုယ်ကိုယ်ကိုကောင်းစွာထားနိုင်တာပဲတဲ့
မိဘတွေကသားသမီးတွေကိုကောက်စီခြင်းနဲ့တွေ့တာကြောင့်ညှို့ကြရတယ်။ညှို့ပြီးညှို့ကြတော့လည်းပဲမလိုက်နာဘူးဆိုရင်တော့နေရာမကြောက်ဘူး။အချို့သားသမီးတွေကိုမိဘတွေကညှို့ကြကြတယ်ကောက်စီလို့တဲ့တွေ့တာကြောင့်ညှို့ကြကြတယ်။ကြောင်းပိတ်တဲ့ခါစလို့ရှိရင်မိဘတွေကသင်္ကန်းတွေဝှေ့ပေးကြတယ်။တရားထုတ်ရနေရာဌာနသို့ပို့ပေးကြတယ်တရားတွေကိုအားထုတ်စေကြတယ်အကျိုးအကျိုးသူငယ်လေးတွေတရားအထုတ်ခင်ရတဲ့ဌာနသို့သွားပြီးတော့တရားတွေအထုတ်ဖြစ်တယ်။ဒါနကုသိုလ်တွေပြုဖြစ်တယ်။သီလကုသိုလ်တွေစောင့်တည်ဖြစ်တယ်။သမထကုသိုလ်တွေပွားဖြစ်တယ်။မေတ္တာဘာဝနာတွေပွားဖြစ်တယ်။အထူးသဖြင့်အချိန်ရသမျှဝိပဿနာတရားတွေကိုလည်းမိဘတွေကကြောင်းတတ်သည်သို့ရိတ်တာတွေသို့ပို့ပေးနိုင်တဲ့အတွက်ထိုသူငယ်လေးများသည်တရားအထုတ်ခွင့်နေရသွားသလားမရသွားပါလား။တရားတော်ခွင့်ရသွားပြီဆိုသည်နဲ့တပြိုင်နဲ့ထိုးထိုးသူငယ်လေးတွေကမိမိရဲ့ကိုယ်ကိုမိမိကိုယ်တိုင်ပင်လင်းကောင်းစွာစောင့်တည်သွားနိုင်တာပဲတဲ့အတ္တမိမိကိုယ်ကိုတမ္မကောင်းစွာပဏိတိစောင့်တည်ထားနိုင်တာကိုအတ္တတမပဏိတိမိမိကိုယ်ကိုကောင်းစွာထားနိုင်တာကိုဘာလို့ခေါ်မလဲအဲကြောင့်မိမိကိုယ်ကိုကောင်းစွာထားနိုင်ဖို့လည်းပဲသိပြီးတော့အရေးကြီးပါ၏အရေးကြီးလားမကြီးပါလားအတ္တမိမိကိုယ်ကိုသမာကောင်းစွာပဏိတိစောင့်တည်နိုင်အောင်လုပ်ရပါ၏မိမိကိုယ်ကောင်းစွာမစောင့်တည်နိုင်တဲ့ပုဂ္ဂိုလ်တွေမကောင်းတဲ့နေရာဌာနသို့ရောက်သွားနိုင်၏ကိုယ်ကိုယ်ကိုကောင်းစွာစောင့်တည်ဖြစ်တဲ့ပုဂ္ဂိုလ်တွေကတော့ကောင်းတဲ့တရားလက္ခဏာတွေကိုသာလျှင်ကြိုးစားပြီးတော့စောင့်တည်ရတယ်ကုသိုလ်ရရေးကိုသာလျှင်စောင့်တည်ပြီးတော့နေတယ်ကုသိုလ်တွေနဲ့ကုသိုလ်တွေနဲ့သာလျှင်အချိန်ကုန်စီပါတယ်ကုသိုလ်တွေနဲ့သာလျှင်အချိန်ကုန်ကုန်စီပြီးဆိုမကောင်းတဲ့အကုသိုလ်တရားတွေဘလို့နည်းနဲ့မှမဝင်လာနိုင်ပါဘူးဝင်လာနိုင်မလားမဝင်လာနိုင်မလားအဲကြောင့်မိမိကိုယ်ကိုမိမိကောင်းစွာစောင့်တည်ဖို့လိုအပ်ပါ၏ကိုယ်ကိုကောင်းစွာစောင့်တည်ဖြစ်တဲ့ပုဂ္ဂိုလ်များသည်အတ္တတမပဏိတိစက်နှင့်ပြည့်စုံနေတယ်ဘာစက်နှင့်ပြည့်စုံနေအတ္တတမပဏိတိစက်နှင့်အပြည့်စုံပြည့်စုံခြင်းတပ္ပဆိုရင်တော့တရားမှတ်ပြီးတော့နေရမှာဘာလို့ပြီးတော့နေရမှာတော့တရားအထုတ်ပြီးတော့နေပြီတရားရှုပွားပြီးတော့နေပြီဆိုလို့ရှိရင်ကိုယ့်ကိုယ်ကိုကောင်းစွာထားနေတဲ့ပုဂ္ဂိုလ်ပဲတဲ့အချိန်တိုင်းအချိန်တိုင်းမှာရှုချက်တိုင်းရှုချက်တိုင်းမှာကုသိုလ်တွေသာလျှင်ဖြစ်ပွားနေတယ်ယောဂီတော်စင်များဆိုရင်ဖြင့်ရှုမှတ်တိုင်းရှုမှတ်တိုင်းမှာကုသိုလ်တွေပွားနေသလားမပွားနေပါလားရှုမှတ်တိုင်းရှုမှတ်တိုင်းကုသိုလ်ရနေတဲ့ဟာမိမိကိုယ်ကိုမိမိကောင်းစွာထားခြင်းပါမိမိကိုယ်ကိုမိမိဘာလုပ်ခြင်းပါလေကောင်းစွာထားနေတာပဲမှတ်တိုင်းမှတ်တိုင်းလောဘလည်းกินနေတယ်ဒေါသလည်းกินနေတယ်မောဟမာနစတဲ့ကိလေသာညစ်ကြေးတွေกินစင်နေတဲ့အတွက်ဒါကြောင့်ထိုးထိုးပုဂ္ဂိုလ်တွေရဲ့တန်တန်မှာကုသိုလ်တရားတွေတန်ဖြစ်နေတယ်အကုသိုလ်ညစ်ကြေးတွေဘာမှမရှိတဲ့အတွက်ကြောင့်မိမိကိုယ်ကိုမိမိကောင်းစွာထားနေတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်အဲ့လိုကောင်းစွာထားနိုင်ပြီဆိုလို့ရှိရင်အမြဲတမ်းချမ်းသာတယ်ကိုယ်အားဖြင့်လည်းချမ်းသာဤစိတ်အားဖြင့်လည်းချမ်းသာနိုင်မလားမချမ်းသာနိုင်ပါလားဒါကြောင့်ဆိုကြည့်ကိုယ်ကိုယ်ကောင်းစွာထာနိုင်တာချမ်းသာရမြဲပြီကိုယ်ကိုယ်ကောင်းစွာထာနိုင်တာချမ်းသာရမြဲပြီကိုယ်ကိုယ်ကောင်းစွာထာနိုင်တာချမ်းသာရမြဲပြီကိုယ်ကောင်းစွာထိုင်တာချမ်းသာရမြဲပြီအဲဒီစက်တစ်ပါးဟာတစ်ပါးနဲ့တစ်ပါးတစ်ခုနဲ့တစ်ခုကျေစုပြုပြီးတော့လဲပတ်ပါဤပရိဓုပဒေသဝါဒစက်ရမှသာလင်တပရိဒဝတ္တယစက်ကိုသွားပြီးတော့ကျေစုပြုဤတပရိသဝတ္တယဆရာကောင်းတမကောင်းမိဘဆွေကောင်းမျိုးကောင်းတွေကိုအမိရမအတ္တတမပဏိတိမိမိကိုယ်ကိုမိမိကောင်းစွာထားနိုင်ပါ၏အတ္တတမပဏိတိစက်ရမလည်းပဲပௌဝိသကတ္တပုံညတာစက်ကိုပြုနိုင်ပါ၏ပௌဝိသကတ္တပုံညတာစက်ကိုလဲနိုင်ပါ၏ပௌဝိသကတ္တပုံညတာစက်ရှေးဘကပြုထားမှုသောကုသိုလ်ကောင်းမှုတွေရှိတာလည်းစက်တပါရှိရှိကပြုထားသောကုသိုလ်ကောင်းမှုအထူးရှိတယ်ဆိုတာဟာမိမိကိုယ်ကိုမိမိကောင်းစွာထားနိုင်ပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်တွေဟာကုသိုလ်ကောင်းမှုတွေဖြစ်ပွားနေတာပဲအတ္တတမပဏိတိဆက်ရှိတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းတို့သည်ကုသိုလ်တွေဖြစ်ပွားခဲ့ကြ၏ဒါနကုသိုလ်တွေဖြစ်ပွားခဲ့ကြ၏သီလကုသိုလ်တွေဖြစ်ပွားခဲ့ကြ၏သမထကုသိုလ်တွေဖြစ်ပွားခဲ့ကြ၏ဝိပဿနာကုသိုလ်တွေဖြစ်ပွားခဲ့ကြ၏
တဏှာကောင်တိလာတွေကျင့်သုံးဖြစ်ခဲ့ကြ၏ဖရာကောင်တရားကောင်တန်ခါကောင်အာယုံပြုပြီးတော့ဖရာကြီးရှိခိုးဖြစ်၏စာပေကျမ်းဂန်တွေကိုရုပ်ဖြစ်၏လကုဒ္ဒါစာပေတွေကိုရုပ်အံပွားဖြစ်၏ဘာဝနာလုပ်တွေကိုနောက်မဆုတ်ဘဲနဲ့ကြိုးစားပြီးတော့အာထုတ်ဖြစ်၏ဌာနကုသိုလ်တွေနဲ့ပြောင်းမွေဖြစ်၏တိလာကုသိုလ်တွေနဲ့ပြောင်းမွေဖြစ်၏သမဏကုသိုလ်တွေနဲ့ပြောင်းမွေဖြစ်၏ဝိပဿနာကုသ
ီးသရစင်တော့မနေ့တုန်းကသီလပေးတရားသီလပေးပြီးတဲ့သီလတွေယူပြီးတဲ့အခါကျတော့နာနဲ့ခင်းမှာတရားတွေနာသလားမနာဘူးလားနာပါဘူးအဲနာနဲ့ခင်းကပြုတ်ခဲ့တဲ့ကုသိုလ်တွေကယခုနှစ်ချက်ထိုးနှစ်ချက်ခွဲနာရီရောက်တဲ့အခါကျတော့အဲ့ဒီကုသိုလ်တွေကပုပ်ပွေစာရှေ့ရှေ့ကုသိုလ်ဖြစ်သွား၏ဘာကုသိုလ်ဖြစ်သွားမလဲရှေ့ရှေ့ကုသိုလ်ဖြစ်သွားဟောနာနဲ့9နာရီတုန်းကဆိုလဲသီလတွေစောက်တည်ဖြစ်တယ်အဲ့ဒီသီလကုသိုလ်တွေဟာမနေ့တုန်းက9နာရီလောက်မှဆိုလို့ရှိရင်ပုပ်ပိစကတပုံညတာကုသိုလ်ဖြစ်သွားတယ်ရှေ့ရှေ့ကပြုတ်တဲ့ကုသိုလ်တွေမှန်တယ်များဟာကုသိုလ်တွေဟာပုပ်ပိစကတပုံညတာကုသိုလ်ကြီးပဲဒါကြောင့်ရှေ့ရှေ့နေ့ရက်တုန်းကရှေ့ရှေ့လတုန်းကရှေ့ရှေ့နာရီတွေကပြုတ်ခဲ့တဲ့ကုသိုလ်များများအခုချိန်မှာဘာကုသိုလ်လဲဘာဆက်လဲဆိုလို့ရှိရင်ဖြင့်ပုပ်ပိစကတပုံညတာဆက်ဘာဆက်ပါလဲမိမိရှိကပြုတ်ခဲ့ပြီးတဲ့အချိန်ကစားပြီးတော့ကုသိုလ်တွေဟာနောက်နောက်ပြုတ်တဲ့အချိန်မှာအဲ့ဒီကုသိုလ်တွေကပုပ်ပိစကတပုံညာတာဆက်တည်ဖြစ်သွားပါတယ်တဲ့ပြုတ်ပြီးတဲ့ကာလရဲ့နောက်မှာရှေ့ရှေ့ကာလကရှေ့ရှေ့အရင်ရက်ကရှေ့ရှေ့အရင်လကရှေ့ရှေ့အရင်နှစ်ကပြုတ်ခဲ့တာတွေဖြစ်တဲ့အတွက်ကြောင့်အဲ့ဒီကုသိုလ်တွေမှန်တယ်များသည်ပုပ်ပိစကတပုံညာတာပါပါတယ်လေခလာတော့နာယီပြန်နှစ်ချက်ထိုးတုံးချင်းကပြုတ်ခဲ့တဲ့ကာယကံကုသိုလ်တွေဝစီကံကုသိုလ်တွေမနောကံကုသိုလ်တွေအဲ့ဒီကုသိုလ်မှန်တယ်များသည်ယခုနှစ်ချက်ခွဲတဲ့အချိန်မှာဘာကုသိုလ်တွေဘာဆက်တွေဖြစ်နေပါလဲပုပ်ဝိသကတပုံညတာဆက်ပုပ်ဝိသကတပုံညတာကုသိုလ်တွေဖြစ်ပွားနေတယ်လားမဖြစ်ပွားနေပါလားဖြစ်ပွားနေပါတယ်အဲ့ဒီပုပ်ဝိသကတပုံညတာဆက်နဲ့ပြည့်စုံတဲ့ပုံကိုယ်တွေမှန်တယ်များသည်ချမ်းသာတဲ့ဘဝမှာပဲသွားဖြစ်မယ်ဆင်းရဲတဲ့ဘဝမှာဘယ်တော့မှမဖြစ်မင်းမျိုးပေါနာမျိုးသူကြမျိုးလောက်ခေါ်ရတဲ့အမျိုးကြီးသုံးပါးတို့နဲ့တရင်ကောင်းစွာမသိဖြစ်နိုင်ပါပေတော့ဤတောက်တဆင်းရဲတဲ့အမျိုးမှဘယ်တော့မှမဖြစ်ဘူးဒါကြောင့်ရှေ့ရှေ့ကပြုတ်တဲ့ကုသိုလ်မှန်တယ်များသည်နောက်နောက်ကုသိုလ်ကိုအကျိုးပေးနေတဲ့အတွက်ကြောင့်ထိုးထိုးပုဂ္ဂိုလ်ရဲ့တန်တန်မှာပုပ်ပိစကတပုံညာစက်တည်လဲနေသလားမလဲနေပါလားပုပ်ပိစကတပုံညာစက်တည်လဲနေတဲ့အတွက်တားကြောင့်အမြဲတမ်းကုသိုလ်တွေဖြစ်ပွားနေတယ်တဲ့စက်တွေကတစ်ခုချင်းတစ်ခုချင်းတစ်ပတ်ချင်းတစ်ပတ်ချင်းအမြဲတမ်းလဲနေတာပုပ်ဝိသကတပုံညာတာစက်တွေဖြစ်အောင်စက်တွေကလဲပေးနေရပရိဒီဘဒေတာဝါဒစက်ကလည်းလဲပေးရတယ်တပ္ပရိဒဝတ္တယစက်ကလည်းလဲပေးရတယ်အတ္တသမပရိတိစက်ကလည်းလဲပေးရသလားမလဲပေးရပါလားအဲ့ဒီတော့အရတ္တမအရတ္တဘောမရမချင်းမရသေးသမျှကာလပတ်လုံးစက်တွေကဒီလိုပဲတစ်ပတ်ချင်းတစ်ပတ်ချင်းလဲနေမှာပဲအရတ္တမအရတ္တဘုရသွားပြီဆိုလို့ရှိရင်စက်တွေမလဲတော့ဘူးအရတ္တမအရတ္တဘုရသွားပြီဆိုရင်စက်တွေလဲအောင်မလားမလဲတော့မှာလားလဲတော့ပါဘူး။ဒါကြဆိုကြည့်လိုက်ရှေ့ပြုကုသောရှေ့သူထုံနောင်ကိုကြည်ပါလေရှေ့ပြုကုသောရှေ့သူထုံနံကိုကြည်ပါလေရှေးပြုကုသိုလ်ရှိသူထနံကိုကြည်ပါလေအရိစ14ပါးတို့သည်အပြည့်အစုံရှိဖို့လိုအပ်ပါ၏14ပါးတို့တစ်ပါးပြီးတစ်ပါးတစ်ပါးပြီးတစ်ပါးကုသပြီးတကားလားကျေစုပြီးတကားလားလည်းပတ်နေပါ၏စလေးပါးရတပါချင်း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 လဲပတ်နေပါ၏။တန္တရာမဒီတိုင်းမဆက်တည်လဲသွားမလားမလဲသွားမှာလား။လဲသွားပါပါ။တန္တရာထဲမှာကျင်နေနေရကာလပတ်လုံးမှာစက်တည်တစ်ခုချင်းတစ်ခုချင်းတပါချင်းတပါချင်းအမြဲတမ်းလဲပတ်ပြီးတော့နေရမှာ။ဘယ်အထိလဲပတ်နေမလဲဆိုလို့ရှိရင်ယန္တာမဖြစ်သေးသမျှအထိလဲပတ်နေမယ်။ဘယ်အထိလဲပတ်နေမှာတဲ့လဲ။ယန္တာဖြစ်သွားပြီဆိုရင်တော့အဲ့ဒီစက်တွေမလဲတော့ဘူးစက်တွေအားလုံးယက်သွားပြီယန္တာဖြစ်သွားရင်စက်တွေလဲအောင်မှလားယက်သွားမှလား
Set the agono yabido, Pitwara made it, Dajamulu, set the layout, Josa Bido leve, Atoyame, set the lema leve, Chanda Yajama, set the Melebuso end of him, Machana Yahu, Daja Shishigala Dunga, the Hijidiao, to a set the American Leni Dago, Matita to Daja, D. Yamabe, Jaji Neome, a Jaji Neome, Ion Bubido, Negade. Ida wada wada dami, Ida himanda gay me do. Ida wada wada dami, Ida gay himanda gay me do. Idi valo, we say, de the Andrea Nabozadi. Ida ima the main tani, iniatana nai. Idi sitting sakama, imido amu, got on top you low layer. Wada mola balo, wada dami, niado ah. Ida ima the main tane, imido yatana nai. Idin sitin sa kama imido amu, coronado below lea. Himanda gameido, song lila balo. Molila balo, nuilila balo do nai, what they dami neado ah. Idi do sendido ajansi vida gala. Palo, a jan jogo, matita de bogo, fide, luma fide, bogo di. We say in the two Jansi Vido Nebabido E. Andra Yamimi at the Andrego Nabosadi Loma Matita Babi. Pala, Lumaifide Bogo, a Jaju Sogango, Namade Bogo deha. Inia Itanama, Igesa, Igesa, Digo Sanga Vido, Molila, Balone Ome. Inia Itanama, Igesa, Igesa, Digo Sanga Vido, Sanglila, Balone Ome. Inia Itanama. Igesa, Igesa, Rigo, Sanga Bido, Nuilila, Neome, Elilut, Sena Bido, Negade, Mimi, Ada Andre Jaro of him, Matita Bulu, Mesopia, Madena, Waneza, and Miade, the Gajigo, a Jambu Bido, Toti, the Nado, Mesopia, Hope you care. Penny, my hobby, Les, Rosino, Zedo, Yamont, Sejama, Madena, Waneza, and Miade. ကောင်းတဲ့ကြီးကကြောင်းပြုပြီးတော့ကုလားဒေသနာတော်ဘုရားကိုတော်မြတ်ဟောဖြစ်ခဲ့မာရဏကောင်းတဲ့ကြီးသည်ဦးဇင်းတို့ဘာရဏတိမြို့မှာဘဲကိုခရီးထွက်လာတဲ့တုန်းဆိုတော့သူကဝတ်ပန်းပစိုးတွေကိုပန်းပစိုးအဝတ်အထည်တွေကိုလှမ်းငါရာတို့ဖြင့်အပြစ်တင်ပြီးတကံလာကုံရောင်းကုံွယ်ထွက်ဖို့အတွက်တာဝတိတို့ထွက်လာခဲ့တယ်တဲ့ဘယ်မြို့သို့ထွက်လာခဲ့ တာဝတိမြို့တော်ထွက်လာတဲ့အခါမှာတာဝတိမြို့နာရောက်တယ်ဆိုရင်ပဲတာဝတိမြို့ရဲ့အနီးဖြစ်တဲ့မြစ်ကမ်းနားရောက်တယ်ဆိုရင်ပဲသူရဲ့နေတဲ့အုတ်ရိတ်တာမီအဲနတ်ပြန်ကကြမှာဒီတာဝတိမြစ်ကိုနတ်ပြန်ကြမှာဟိုဘက်ကမ်းရောက်အောင်ကူတော့မယ်လို့အဲ့ဒီလိုသူကအကြံစီရှိပြီးတော့အဲ့ဒီမြစ်ကမ်းနားမှာပဲလှမ်းငါရာတို့ကိုဖြုတ်နွားတွေကိုအနာယူအဲသူနဲ့တကွအသီးအသီး ဝန်ဆောင်ပုဂ္ဂိုလ်တွေအသီးအသီးငါးရာပေါ့ကုန်းတဲ့ငါးရာတို့နောက်လိုက်နောက်ပါငါးရာတို့လည်းအသီးအသီးနေရာယူပြီးတော့အနာယူကြအဲ့လိုအနာယူတော့မှပြင်ထူးခြားမှုကဘာလဲဆိုတော့ညအခါကြီးမှာအလွန်တရာမှာကြီးကျယ်တဲ့မိုးကြီးတွေတီးထန်စွာရွာချလိုက်တယ်မိုးကြီးတီးထန်စွာရွာချလိုက်တဲ့အတွက်ဒါကြောင့်အဲ့ဒီတာဝတိမြစ်ဟာခொနည်းအလုံးလုံးရေတို့ဖြင့်ဖုံးလွှမ်းပြီးတော့ရေတို့ဖြင့်ပြည့်သွားတယ် ဟိုဘက်ကံကိုဖြတ်ကူးလို့ရတာမရတော့ဘူးလားမရပါဘူးခင်ဗျာမြေကြီးပြည့်နေတဲ့အတွက်ဒါကြောင့်မြေကြီးတွေလျှံတက်နေတဲ့အတွက်ဒါကြောင့်ဖြတ်ကူးလို့မရတော့အဲ့ဒီအချိန်မှာပြင်လေဦးဇင်းတို့တာဝတိမြို့သူမြို့သားတွေကလည်းပဲခொနည်းအလုံးလုံးနတ်ခတ်ပွဲသဖြင့်ကျင်းပါပြီးတော့သူတို့တွေလည်းပဲနတ်ခတ်ပွဲကစားနေကြတယ်ပေါ့အဲ့တော့မာရဏကုံတဲ့ကြီးကနတ်ခတ်ပွဲကိုမှီအောင်ဆိုပြီးတော့လာခဲ့ရ
ว่าในสังกัดยี่ดีเส้นเดียดีอีโตจันทร์สีบีโรในบาบีอีหางาดีดูรันเอาไว้มาอากาศลากระยาบาบีปุณณะปัญทวิตกาลาตาเสกเมตติอเกวิปยันตัวลุสีเย่ป้าเป็นสาวผู้ใดที่อลงเดียมาจานยองตัวเลยเมยี่ดีกาเลยมียาตาวุฒิมีโอเลกุลเมียรงาเปียนบีโรงาลาเรลังบ้านดีขี้กบยันเลยเนาะ นอกจากเขาเปลี่ยนลายเนาะอารมณ์เดียจะมาเบ้อดีตมาทูบาบูอีเดียวอีอันนั้นตาลีวัดมูลาปาลงนกอีเดียวอีอันนั้นตาลีเฮมันจันสองลาปาลงนกอีเดียวอีอันนั้นตาลีเกย์มิซานุยลีลาปาลงนกอ
Mama ngai kama laudego karondo pilo vidagana vadaidwa nebido. Imani wodani iwo bambasorogo. Wigi neidami yangwe yado an idi ito sene di senza bido neba bido I tuwa dilu senza. Maka uya nara pide taban piyamido bandi mildu tatwa yendo pin. Te bido acheni jadwame. Adiyo dimave mulila balo sanglila balo nulila balo nebido.Young or Moody go low in Coma Bell, mad enough on the G. Sinzani, the Lamas in Anivala. So G. Song Nui Moma Inea Nega Yahweh me Song Nui Moma Inea Nega Yahweh me.Eri Chema Bilin, Madana, Wanisa, Gondaji, Sinza, Nere, Chema Bin, Yaza, Yajin, Goramia, Gidi, Leve, Nana, Linga, Nana, Linga, Dachin, Yala, Resu, Mepiachin, Goramia, Gi, Tauti, Muretu, Sangan, Jala, Mubai, Tauti, Muretu, Sangan, Jala, in Jala, in it, Madana, Wanisa, Gondaji, Say, Janigo, Piagoramia, Matido, Mulaide.Tu ya je say jan ni go ti la mu lai de twet da ja mya swa bya jin ko ra mya ji di pyon daw mu lai i bya jin ko ra mya ji pyon daw mu lai de so yin be mya swa bya i twa daw 40 swae daw 4 su do ma a thi thi a yaw ni ko myo pi daw that paw la da go shin nan da ma thi naw daw ba ma le ti lai ya da la ma ti lai ya ba la mya swa bya pyon daw mu da go ti de twet da ja pyon daw mu jin a chang yin ni go shin nan da ma me myan lyaw tha de a twetData de Ananda Madana Wani Zodi Aha Ananda Chita Ananda Te Tinchita Ananda di Madana Wani Zod Madana Miyade Konde Jigo Data Dui Miyadi Maubala Chita Ananda Me Madana Wani Zod Konde Jigo Mintu Yela Lupia Goda Miya Mido Ama Bandi Pia Vido Mi Madi Pia Lucinda Nama Lebe Wunkan Liyauta Hello Wunkan Liyauta Nyaswa Piyaga.I be only sort of thought to Marina Vanisa Conde Jihan at the no Mimi yet. See we Dandraya at the undergo as a native one, Matide, Dredaja. E Mantan Wisra in Debalo, Idewa, Iniana, Dali, what they do, Nevido. Pandan Pandadigo, Wiki Nido, Yahweh, Jinga, Satan, Say, Jansi Vigo, Akadi, Pubido, Nida Chitanana.မာရဏကောင်းတဲ့ကြီးသည်သူ့ရဲ့အသက်အန္တရာယ်ကိုသူမသိတဲ့အတွက်ဒါကြောင့်ပင်လေ။ဟောဒီနှစ်တစ်နှစ်လုံးမှာပင်လေ။ဒီတာဝတိရဲ့မြေကမ်းနားမှာပဲနေပြီးတော့ပါလာခဲ့တဲ့ဝတ်ပန်းပစိုးတွေကိုရောင်းဝယ်မှုကိုလောက်အောင်မှာပဲလို့ဒီလိုအကြံစီတွေရှိနေတယ်အနန္ဒာ။ထိုတော့ထိုအခါမှာရှင်အနန္ဒာမြတ်စွာဘုရားပါလျှောက်တယ်မြတ်စွာဘုရားဒီလိုဆိုရင်ဘုရားကောင်းတဲ့ကြီးမှာအသက်အန္တရာယ်ဖြစ်ပါမလားဘုရား။ဟာအသက်အန္တရာယ်ဖြစ်နိုင်တယ်အနန္ဒာ။သတ္ထဗျာရှင်ကိုယ်တော်မြတ်ကြီးသည်အာနန္ဒจิตာအာနန္ဒအာမအိန်သတ္ထမေဝခொနယတလင်သောတောကောတကြီးသည်ဇိဝိတ္တသေပြီတကာလမြစ်စုမှုခေတေမင်းရဲ့ခံတွေ့နေပဋိသတ္တိကြပြီလိမ့်မယ်จิตာအာနန္ဒမာရဏကုန်တကြီးအသက်အန္တရာယ်ရှိတယ်ကွာဤနေ့မှထောက်ခொနယလွန်မြောက်သည်နှင့်တပြိုင်နှင့်တေမင်းရဲ့ခံတွေ့မှသက်ဆင်းရတော့မယ်လို့မြတ်စွာဘုရားမှသည်ရှင်နန္ဒာအမိတ်ရှိနေသလားမရှိနေပါလားအဲ့လိုအမိတ်ရှိနေပြီးတော့မြတ်စွာဘုရားဆုံးခံကြွရင်းပင်နဲ့ရှင်နန္ဒာကိုဤကဲ့သို့အမိတ်ရှိနေတာအဲ့လိုအမိတ်ရှိပြီးတဲ့အခါမှာဘုရားကိုယ်တော်မြတ်ကဆုံးခံကြွရင်းပင်နဲ့မတရားပြီးတော့ရှင်နန္ဒာကိုဆက်လက်ပြီးတော့တရားဟောပါတယ်ဆက်လက်ပြီးတော့ဘာလို့တရားဟောပါတယ်ဣဇိဝကိစ္စမတပံကောစေညာမရဏံသူဝေဣဇိဝကိစ္စမတပံကောစေညမရဏံသူဝေနိုင်နာသင်္ဟရတေနမသီနေနမိစုနာဣဇိဝမဆိုင်မဆော့ယနေ့ပင်လေကိစ္စံလောတင်လောက်တတ်တဲ့ကိစ္စဟုသမျှတွေကိုအာတပံကောင်းစားမဲ့သည်ပြုလုပ်ထားပြုလုပ်ထိုင်လာပါပေတော့ဤသူဝေနှပြံကမမရဏဝတိယမိကို၎င်းဇီဝိတံဝအသက်ရှင်ယမိကို၎င်းကောဘေပုဂ္ဂိုလ်သည်စင်ညာကောင်းစွာပိုင်ပိုင်သိနိုင်ပါနှင့်ဟ
Pidhi samana babi. Mahadena nyasada siddhi bangshita dena mizu nato shinde minne. No ngadu a. Tengara mese phayu chinsu tajin. Tengara tesola chambi vese chinsu tajin. Tengara dona nanjang siddhi uva suzange. Chinsu tajin di nai ati lo wame shiva. Chitananda. ลอเตนลอทะเตกฤษมันตะเมียยะเนลอจินยะเนปินินปี้เปี่ยงลอบะเมเนงาโตหาเมสิภะเวเฉยโซทาเตตะโซละซองเปเวเฉยโซทาเตเตมิงโกตุนนันเนมุอะเตสิทธิภูบาลิสุซองทาปิ๊ดเฉยโซทาเตโซดาเมชิเนมาวุจิตตะอนันตาลุเมสวาพะยามะติลังคุละจีมามัตตะยะปิ๊ดเวนลิเชนันดาเตยาฮ้อเนตะละมะฮ้อเนวาล่ะสุจีสิทธิเมียเปีย ဒါကြောင့်တို့မှာနတ်ပြန်ခရှင်းမဧကမတိပါဒါကြောင့်တို့မှာနတ်ပြန်ခရှင်းမဧကမတိပါ ချက်တာအနန္တအလုံးတရားမှာစਿੱတိဘုရားမြတ်ပြရှိတဲ့ရှင်သင်္မင်းကိုငါတို့တို့ရေခဲနည်းနဲ့မှာရချင်းပြရတာလည်းမရှိမိတ်ဆွေဖွဲ့၍ချင်းဆိုထားတာလည်းမရှိတဇောလက်ဆောင်ပေး၍ချင်းဆိုထားတာလည်းမရှိတွန်းလာနေမှုအတွက်စਿੱတိဘုရားရေစုဆောင်ထားပြီးတော့တိုက်ဖို့ရအတွက်လည်းပဲချင်းဆိုထားတာလည်းလုံးဝမရှိဘူးဒါကြောင့်မို့လို့ဒီကနေ့အသက်ရှင်နေမဲ့နတ်ပြန်ဒီအသက်ကရှင်ခြင်းမှရှင်မဲ့တို့အတွက်ကြအ
Chodo Boguri at Dreha, Nay Leve Mira Chingone, Boguri, Nya Leve Mira, A Chinga Gone, Boguri, Lukoya Bade, Lumesa Piama, the Sinanda, Honey, the Lam Honey Bala. Daja Yogi Rosemia Leve, A Chinga de Mia, Amadia Mia, Vida Suma, Bamia, Atoni, Lucy, and Pi. Any Bogurigo, Paddiga, Rada, Bogulu, Kore, Babogulu, Komedo Paddiga, Kondo, Rada, Nini, a chain, a car, she did, dude, Kondo, Nini, a chain, a she did, Bogurigo, Paddiga, Rada, Bogu, Babogu, Bado. Naja, Yogi di Mialeve, Vimidori, Amadia, Amyata, with Achea de Mia, Josa, with Obama, Atoni, Lucy, Mary Boguria, Gondo, Nini, Achengala, she di Lukoya Bade, Dodreja, Yogi di Namunasa, she bade, Yogi di Benamu Benesa, she. The Adogo, Yoyo, de Suzu, Sai, Made, Yogi, Gademio, the Adogo, Mayo, Made, Mesumasai, Made, Yogi, Gademio, Yogi, Benamu, de Le. Soji yodhi madha, mayodhi madha, yogi ha, nephya kwe vyadhi, yodhi madha, mayodhi madha, yogi ha, nephya kwe vyadhi. Thank you.
Yogi Namu Shide, Ari Namu Annette. Mayomade, Made Yogi Solushi, and Dopi, Diari Donem, Madrin, and Mudiari Donem, Mammy and I moved it. You did the Made Suraga, Pi, Gomuya, Lady Gotin, the Mumine, Pulo Bido, Shumade, Bogu Miago, you did the Made Bogulu Koya E. Mayomade, Made Surago Muyariga, Tale, Mimian, Tile, Mimian, Tale, Mimian, Singa, Shale, Mimia. Quirasana Muyari Agolo, Miani de Twani de Pogu regard of ye, Mayomadi Mada, Belo Madale. Aido Adwala, Nihani, a view, Muguizani, Miani Mesolution, Sugan Peter Yonanigo, Pisovan de Al, Shumalu, Yana, Mala, Miana, Mala. Pisovan de Al, Mashumalu, Mia, and the other body, Umina, Mala, Mamina, Mala. So, ye, Mayo de Malin. Yagi Shin Mami Diabe Mayo de Malian Yagi Shin Mami Diabe Mayo de Malian Yagi Shin Mami Diabe Yodhi Swama Yogi Mya Mya Adyabe Yodhi Swama Yogi Mya Mya Adyabe ตัวเดียวพยากรณ์มีมาเช่นนั้นดาวก็ไม่ใช่เด้ไม่เป็นไม่ยีเนียวเนี่ยบาดเลือดจะจู่จะไปดูชิมันนี่ไม่กี่ตาเนี่ยจีริโก้ปุ่นนี่ตัวชาวกินเปล่าสิเนี่ยลงลาวิริยาพิจู่จะไปดูมันนี่ไม่สุลุ่ยชินทุ่ทุ่ตัวปัญญาสิตัวเราเข้าดูเอโก้บาดีการะดาเข้าตัวเนี่ยเช่นกันละสิตุลูกข้อยาบาดเลยลูกแม่สาวพยามาไม่ใช่แค่ตาไม่ใช่แค่บาลา เอวยาเรย์อาดาบีอาหารดามาดันดีดังดังเวปฏิการะดอดีตันดออาศัยกระเดมุนีอาดาดันเนี่ยนิบาลอาดันดีดังไม่เป็นไม่ดีพี่เวอาดาเบงกิดดันเนี่ยเจริโกปุ่นนี่ตัวชาวกินยาสินันดอตมาบันลงลาวิริยาสิดีพี่เว เอวยาเรย์อีกตัวชิมาอยู่ในเลสิตาเอวยาเรย์ชิบังชิมีมาบ่มันนี่เด็กว่าอีกตัวชิมาเลสิตาชิมาบีดอในเลสิตาแต่ทว่าปีนี้พี่เด็กบอกว่าเวสินเลกามาพิมพ์ปาริการะดอดีกังดอเนี่ยเชียงคาสิตาดูเหยื่อแต่ดอกกิจตั้งคาเดอเก่าเนี่ยพี่ดอมุนีมุนีทวดเดียพี่อาศัยดี อาศัยกันดีกันสามีตัวยาจ้าดอมุขเขวาเบิดดีเนื้อสัตว์เบี้ยไอ้ลูกไม่ใช่ได้ดอกข้ามาอันนั้นด่ากันเนื้อสัตว์เบี้ยที่พี่เราคงจะยึดทางตัวอันยังต้องตัวไปยาสิเบี้ย ก็เนี่ยยี่ก็จะพี่เราตัวพี่เราเปลี่ยวไปยาสิพี่ลุ้นเลี้ยวเดียกข้ามาถูกข้ามาพี่ก็เริ่มยากาไว้แต่เจ้ากิสานันดาอันนั้นน่าจะได้อันนั้นได้ไว้แต่เจ้าเย่เย่ตีนินดากิสานันดาต้องตัวสัมบ้าจะได้อันนั้นได้ไม่เย่หมู่มาลงในบ้านเนี่ยเย่เย่หมู่เนี่ยอันนั้นต้องตัวพี่เราเปลี่ยวเชื่อหรือไม่สาวพี่ก็ได้โดนนั่นแหละไม่ได้โดนมาละไอ้เราได้โดนเนี่ยด้วยใจเชื่อนั้นได้ไม่ที่ดีเลยเว้ย มาเรน่ากงเนจิโร่เลสกันชายาพี่เดียดูตัวสกันชายาอยากดูยอดเด็กข้าจารอเชนันดาสังหันเล่เล่สังหันเล่เล่เด็กข้าจารอกงเนจิกาเล่เชนันดามีเนสุยเมเชนันดากบิบิมีจอดสันดิกาลูสันดิลองสันดิลูปีเด็กข้าจารอมาเชนันดากะมาเรน่ากงเนจิโก้ไม่ไรเด็กไม่รู้ไม่ไรเด็กสุดอ่ะแต่กาจีดียามาเปล่าเจ้าเนี่ยไม่รู้เล่ลูเชนันดามาไม่ได้ละไม่มีบาละ Tokamadagajika Bashao Le Sura and Bandi Dura Do Agado
Tase punagamitami papinsa bavaitati. Paneshimyandividadi durado avimadali agado lagaya varepaya. Punanadadapan tase gamitami agayi pyanagati pya. Papinsa bavaitati alundiyama janyangta valimi pya. Imantavasana inipalo. Ida hari niyana vataitua nevitakala. Panda yawa jimshita panda rego wikinitua yawa ကမိတာမီသွားမလို့ပါဖေယအရှင်ဖေယတပည့်တော်ကအဝေးရလာခဲ့ရတာဖြစ်တယ်တဖန်ပြန်ပြီးတော့တပည့်တော်နေထိုင်ရဖြစ်တယ်ဖန်ဒီမျိုးတို့တဖန်ပြန်သွားရရင်နတ္တတပြီးတော့လာတဲ့အခါမှာအချိန်နှစ်ကြာသွားလိမ့်မယ်ဖေယတို့အတွက်ကြောင့်ဟာဒီနှစ်တစ်နှစ်လုံးပင်လေးဆောင်းလေးလာမိုးလေးလာနွေလေးလာတစ်နှစ်လုံးပင်လေးတပည့်တော်ဤနေရာမှာပဲနေပြီးတော့ရောင်းဝယ်ခြင်းအမှုတွေကိုတပည့်တော်ပြုလုပ်ပြီးမှသာရင
ဒီလိုရှင်နန္ဒာမလည်းပဲမာရဏကုန်တဲ့ကြီးကိုတတိပေးတယ်တခါကြီးတတ္တဝါရင်းတတ္တဝါရင်းဆိုတာကမသိတဲ့တရား၅ပါးရှိတယ်အဲ့ဒီမသိတရား၅ပါးကိုမသိကြတဲ့အတွက်ဒါကြောင့်သာလေငါတို့ဒီနေရာမှာဒီလောက်နေအောင်မယ်ငါတို့ဒီနေရာမှာဒီလောက်ဒီလောက်ပြီးတော့အကြာကြီးနေအောင်မယ်လို့ဒီလိုစိတ်ကူးရှင်နေတယ်ဆိုပြီးတော့ရှင်နန္ဒာမတခါကြီးကိုတတိပေးသလားမပေးလား ဇီဝတံပြာတိကာလောသံကယနိခေပနံဂတိပိစေတေဇီဝလောကသမေအနိမိတ္တာနာနာယရေဇီဝတံချိန်ခာနိယေချုပ်ဆုံးပြည့်မိအသက်ပိုင်းခြားလကောင်ပြာတိစာဘလိုယောဂဘေနာနိဩဃဟိကြီးသေဆုံးရမိဘေစုအနာယောဂမျိုးလကောင် ပြာတိစာဘလိုယောဂဘေနာနိဩဃဟိကြွေသေဆုံးရမိဘေစုအနာယောဂမျိုး၎င်းကာလောစာ၌ချိန်ဆက်နန္နေညသေဆုံးရမိအချိန်ကာလ၎င်းကေယနေခေပနံတောတံကုံရေစေယုံတွင်နေလေရင်ယထမောတ္တကာဟုမြပြစွာလခန္ဓာကိုယ်ပြစ်ချရန်ဌာန၎င်းဂတိဒီဝမနုဿနိတေယနိပိဒတတိစံ လာရရှိငါတန်သောဂတိ၎င်းဣတိပင်စာဤငါးပါးသောတရားတို့ကိုစီဝါလောကသမိအသက်ရှင်ဆဲဖြစ်တဲ့ဟောဒီသင်္ခါရလောကကြီးထဲ၌အနိမိတ္တာဇာတာစံလေတချက်ဝေပံတိယံကြောင့်ဟေအမှန်နမိတ်ကိညာကုန်သည်ဖြစ်၍နန္နာယရေနန္နာယံဒီဘယ်လိုနီးနဲ့မှကောင်းစွာမဲ့သွေမတိအာမတိနိုင်ကြပါပေကုန်သတိ ဒါကြီးတတ္တဝါတွေဟာဘယ်တဲ့နဲ့အသက်ဘယ်လောက်ထိနေရမလဲအဲဘယ်အခါကြလို့ရှင်သိရမလဲဘယ်လိုယောဂနဲ့သိရမလဲဘယ်နာနဲ့သိရမလဲသိပြီးတဲ့နောက်ဒီခန္ဓာကိုယ်ကြီးဘယ်နေရာပြစ်ချရမလဲဆိုတာမသိကြဘူးနောက်ဆုံးသိပြီးတဲ့နောက်မှာသွားရမယ်လာရဂတိလည်းပဲဂတိ၅ပါးတို့တွင်ဘယ်ဂတိရောက်ရမလဲဆိုတာတတ္တဝါတွေကမသိကြဘူးအဲ့လိုမသိတရား၅ပါးကိုမသိထားတဲ့အတွက်ဒါကြောင့်တတ္တဝါတွေက အပြော်ကြီးပြော်နေကြတယ်အမော်ကြီးမော်နေကြတယ်တခါကြီးလို့ရှင်နန္ဒာမတခါကြီးကတတိပေးလိုက်သလားမပေးလိုက်ပါလားစိုးကြီးဘယ်သက်ဘယ်ခါဘယ်နာဘယ်မှာပြစ်ထားမသိပါဘယ်သက်ဘယ်ခါဘယ်နာဘယ်မှာပြစ်ထားမသိပါ သေးပြီးနောက်မှာကတိဟာလာရမသိပါသေးပြီးနောက်မှာကတိဟာလာရမသိပါမသိငါပါမသိထာသူ့အာပြောနေတာ မသိငါပါမသိထာသူ့အားပြောနေတာမသိငါပါမသိထားရတဲ့ဒါကြောင့်တတ္တဝါတွေပြောကြသလားမပြောကြပါလားမာရဏကုန်တဲ့ကြီးလည်းမသိငါပါမသိထားတော့သူကလည်းပဲဒီနေရာမှာအကြာကြီးနေအောင်မယ်လို့အာယုံရောက်ပြီးတော့သူလည်းပြောနေသလားမပြောနေပါလားရှင်နန္ဒာမသည်အဲ့ဒီလိုတတိပေးလိုက်တော့ ဥပဒကတကကြီးဖြစ်တယ်မာရဏကုန်တဲ့ကြီးအလုံးတရာမှာတတိလတတိတံဝေကကြီးဖြစ်သွားတယ်တဲ့ဥပဒက
Tosa no zuidandrayo. Abamarangada udadi. Ubadaga, ubadaga, dagaji. Zuidandrayo. Adaya andre sura. Tosa no alone dia tinangere. Abamara. Mame malia jingo. Kadong pilo jinga. Udadi timbede. Lu edilo. Dai don lido. Manava via. Divido. Andre sinai badala via. Ha dagaji. Ama ubadaga, dagaji. Alone dia andre sinai bade. Tadawa mea di ziwidam, pao dai tadi. Pao dai tadi, tagaji, di ni mata, konea lumia di ne de viande, tenegaji at the ha. Konea la vashidore, konea luino, tenegaji, sudi, piaji, the yale, melu, edilu, the di, bilado, kona gileve. Alodia, tailam, vida, tangwe gadi, pibwadara, pibwala. Alon tailam, vida, tangwe gadi, say di, pshidde, a duet. Payamushida, Tangarashi, Madu, Amyazon, Pink, High, Mido, Cornea, Lono, Madana, Luigi, Bivade, Cornea, Lono, Balo, Bade, Madana, Luigi, Bid, Nasabianga, Leswan, Morena, the Yadu, Hodja, Ailosan, Morena, the Yadu, Hodja, the Dajagula, the Massas, and you bargained it, did another of Yagurama, Hodja. I did another Hodja, needed a chain, my billy, Madana, Gonda, Jimmy, Kanago, Nyansai. ပေါ်ခိုက်ပေါ်ခိုက်တတိခိုက်ပြီးတော့ရှုရင်းမှရင်ရှုမှရင်းဖြင့်တရားကိုနာနေတရားမနာနေပါလားတေသနာဝါသနေတေသနာတော်အဆုံးမှာတောဝနိသောတောမာရဏမိရတော်ကုန်တဲ့ကြီးသည်သောတပတိဖလေသောတပတိဖို့၌ပရိဒ္ဓာယီကောင်းစွာမသွေတိရှိခဲ့ရပါပေတည်း ညဇာဘုရားတရားတော်ကိုဟောကြားနေတဲ့အခိုက်မှာပြင်ခန္ဓာကိုယ်ညံဆက်၍ပေါ်ခိုက်ပေါ်ခိုက်တတိလိုက်ပြီးတော့ရှုရင်းမှရင်ရှုမှရင်ပင်တရားနာကြတော့တရားဒေသနာတော်ဆုံးသင့်တဲ့တရားနဲ့သောတပတ္တိမဉ္ဇဏ်ဖုန်ဉဏ်ရ၍သောတာပန်ဖြစ်ခဲ့ရပါတယ်တဲ့ဘာဖြစ်ခဲ့ရပါလိမ့်သောတာပန်ဖြစ်သွားပြီတဲ့နောက်မာရဏအမိရတဲ့ကုန်းတဲ့ကြီးသည်မြတ်စွာဘုရားနဲ့တကွာသံဃာတော်ရှင်များတကွာလိုက
哎呀的卡家的高木的高木的高盖的高盖的手臂的哎呀的喂哎呀的要到东东来比的哎呀的哎呀那边的地老板的哎呀那边的把皮的话哎呀那边的手臂在家的手段的卡大人的那边要多呀把的哎呀别要多呀把的这个路大林古多高木地狱的设计过都没老开路西影片这手臂那里边的我也都要你们了没要你们了一个是礼拜的外币从古都高墓地比如昆阳的这大家马上公的一类为设计来到的这大家计划强大于那比都要开下把的一个都人类也顾看的设计来嘛计划家说的这样的那都够今天外边那今天开下的品头这样的那都带来那京东八面阿头南家与秘密的这位老西亚当当那的样面的话本身阿头没的样不的样的方的样的面够乱古大金品里面在三亚月内湾太阳品地也地国际公安面貌比南家把这道也落带中三大比银品一直在那办的又把银品你跟求家呀哦乌里亚比亚地卡里内边地都安那办地都乌里亚比亚地卡里内边地都安那办地都大概三个女妖子呀摩嘎嘎啦那可以被赢班里的等嘎啦西的阳光天上家家那那地西他的冰箱西面的乌里亚比亚等嘎的皮球还蛮有那是明明的面等嘎啦的阳奶那边的地当然可以的鬼马片潘嘎嘎你不要大家妈妈瓜你不要听了爸爸那边的这玩的这一对呀的你比乎买比很强你不要讲的疲惫大概啥大概啥的你给啥比谁给啥的疲马路马路阿拉嘎前的个票门的家吧呢但是他可以像马匹慢慢挂比头难的为把他那说的秘密也过半路几个啊你为要是呀啊那个人打的那么个人话打的呢马路把路啊那个路是个不离个表面下完呢
ตายในสิ่งที่สายในสิ่งที่ไม่ยอมต้องตาเท่าใจใหญ่มองกันกันแล้วสักก็จ้องก็จ้องเสียอีลูกยามไม่ปีชีนี่ต้องการอะไรก็นักเก็บไปมาเก่ามาขังมาจ้องจ้าสิเนี่ยโอ้ในบ้านเขามานั่งสิโตสักอย่างที่ที่จะมันล้มอ๋อเขยิบมาด้วยนี่ไม่จ้าล้านนายยาวสิ่งของตัดดี